ကိုခန့်မိသားစုများအားလုံးမင်္ဂလာပါဗျာတူရီကေကေ YouTube channel ကနေကြိုဆိုပါရစေအဲ့တော့လူတလေးတွေများပါရင်လည်းကိုခန့်ရဲ့ channel လေးကို subscribe လေးနှိပ်ထားပေးကြပါဦးလို့ကိုခန့်ကတောင်းဆိုချင်ပါတယ်ဗျာ26ရက်နေ့မနက်ပိုင်းအတွက်ကိုခန့်ရှာဖွေတွေ့ထားတဲ့ကောင်းဆုံးကဏ္ဍလေးတွေကိုလာပြပြပေးတာပါဗျာခုပြောပြပေးမယ့်ကဏ္ဍလေးတွေကတော့ပြီးခဲ့တပတ်ကဏ္ဍထွက်စင်နေပေါ်မှာအခြေခံပြီး73နှစ်စာကလင်နာတွေကိုစူးစီးပြီးရရှိလာတဲ့ကဏ္ဍလေးတွေကိုလာပြပြပေးတာပါဗျာ26ရက်နေ့မနက်ပိုင်း7:00 နာရီ10မိနစ်အတွက်ကောင်းဆုံးရှာဖွေပေးထားတဲ့ကဏ္ဍလေးတွေကိုလာပြပြပေးထားတာပါဗျာအကောင်းဆုံးစူးစမ်းပေးထားတာပဲဖြစ်ပါတယ်အာမခံချက်တော့မရှိပါဘူးခင်ဗျာဖြစ်နိုင်ခြေအားအကောင်းဆုံးကဏ္ဍလေးကိုပဲရှာပေးထားတာဖြစ်တဲ့အတွက်ကစားမယ်ဆိုရင်မျိုးတို့ချိန်ဆကစားကြပါလို့ပြောချင်ပါတယ်ဗျာအားလုံးကိုချစ်တဲ့တူရီကေကေပါခင်ဗျာကိုခန့်ရဲ့ဖွဲ့ဝင်ကလေးလုံးမွေးခွေပူနဲ့ပရိတ်ကတော့တနင်္လာနေ့မှာပဲအောင်သွားပါပြီလို့ပတိဇာရိုပတိဟူမကျော်ဇာရိုပတိကြံပါသေးတယ်ဗျာကျေးဇူးတင်ပါတယ်